ဒါပေမဲ့ဒီကိုယ်တိုင်ကစိတ်ပါတယ်ကိုယ်တိုင်ကယုံကြည်တယ်ကိုယ်တိုင်ကချက်တဲ့ဟာလို့လဲလို့အဲရတာကိုလူတွေကလည်းချက်တယ်ဆိုတာအောင်မြင်တာပေါ့နော် နမေဇိုရော့ဆိုရောဤဆောင်မဲ့ထောဟာ2023ခုနှစ်ဇန်နဝါရီလ22ရက်နေ့မှာအသက်59နှစ်ပြည့်မြောက်ခဲ့ဖြစ်ပါတယ်မြန်မာပြည်ရဲ့ရော့ကစ်တာလေဂျန်တွေရဲ့တအူးလည်းဖြစ်ပါတယ် နမေဇိုရော့ဆိုရောဤဆောင်မဲ့ထောဟာ2023ခုနှစ်ဇန်နဝါရီလ29ရက်နေ့မှာအသက်59နှစ်ပြည့်မြောက်ခဲ့ဖြစ်ပါတယ်။ဦးညီဂျိုးလိုအားလုံးအချစ်ခင်လေးစားစွာခေါ်ဝေါ်ကြတဲ့ဇော်ဝင်ထွေရဲ့59ခုနှစ်ပြည့်မွေးနေ့မှာတော့ဂီတလုံးဖို့ကိုယ်ပိုင်ညီကိုမောင်နှမတွေနဲ့ပရိသတ်များစွာတို့ကလူမှုကွန်ရက်တွေအနေနဲ့တစင်းမွေးနေ့ဆုတောင်းစကားတွေများစွာရေးသားဆုတောင်းပေးခဲ့ကြပါတယ်။ ဆရာရွှေတန်ညွန့်ရည်မြီအစိုးရသားရဲ့သားအနေနဲ့ဘိုးဘွားမိဘရဲ့ဂီတာအမွေကိုလက်ဆင့်ကဲသင်ဆောင်ခဲ့သူဇော်ဝင်ထွန်းဟာမြမပြည်ရဲ့ရော့ကစ်တာလေဂျန်တွေရဲ့တအူးလည်းဖြစ်ပါတယ်။ Empire Music ဘဏ်ကိုစတင်တည်ထောင်ခဲ့သူအစိုးရဇော်ဝင်ထွန်းဟာ 1983 ခုနှစ်မှာမာဂျူရီညာဆိုတဲ့ပထမဆုံးတကူရိုတီစီရီနဲ့ဂီတမှတ်တိုင်စိုက်ထူနိုင်ခဲ့ရဖြစ်ပါတယ်။ဇော်ဝင်ထွန်းဟာဂီတတပ်တန်နှစ်လေးစီစောအတွင်းမာဂျူရီညာ၊လန်သေး၊ရော့ဒစီ၊ရှင်သန်ချင်း၊ရှာဇဝင်း၊ခီးသွားမီဂိုဒန် မဟာဂျစ်စီမိုးတိတ်အစားရှိသဖြင့်ပရိသတ်အပေမူရရှိခဲ့တဲ့နာမည်ကျော်တီစီရီခွေပေါင်းများစွာကိုတည်ဆောထွက်ရှိနိုင်ခဲ့သူဖြစ်ပါတယ်။အင်ပါယာမျိုးစစ်ဘဏ်ဟာ1980ခုနှစ်ကာလမှာဇော်ဝင်ထွန်း၊ဇော်မျိုးထွန်း၊ဂျင်ခန်ဖုံ၊ဝေထွန်း၊လီယိုနာမမောင်လွင်၊ဂျွန်းအိုဟာရာတို့နဲ့စတင်ခဲ့တဲ့တိတ်ခိတာဝိုင်းဖြစ်ပါတယ်။ Empire Music ဘဏ်ရဲ့အဖွဲ့ဝင်တအူးဖြစ်တဲ့ဂီတာပညာရှင်ဂျွန်အိုဟာရာကတော့2022ခုနှစ်ဩဂုတ်လ18ရက်နေ့မှာကင်ဆာရောဂါဖြင့်ကွယ်လွန်သွားခဲ့ပြီဖြစ်ပါတယ်။ ဆယ်စုနှစ်လေးစုကျော်ကြာအောင်မြင်မှုကိုထိန်းသိမ်းထားနိုင်သူဦးညီထွတ်ကသူ့ရဲ့အောင်မြင်မှုတွေအပေါ်ဘယ်လိုမျိုးခံယူထားလဲဆိုတာကို MC နဲ့အင်တာဗျူးမှာအခုလိုပြောခဲ့ပူပါတယ်။ဒုသက်မတဲ့အောင်မြင်မှုဆိုတော့ဟိုကိုလို့ချင်ကကိုတကယ်စိတ်ပါတယ်ကိုတကယ်ယုံကြည်တယ်ကိုတကယ်ချက်တဲ့ဟာလို့လဲလို့အဲရတာကိုလူတွေကလည်းချက်တယ်ဆိုတော့အောင်မြင်တာပေါ့နော်။တခါတလေကျဖြစ်တတ်ပါတယ်ကိုကမလို့ချင်မယ်လို့လဲပြီးတော့လူတွေကတအားဝိုင်းချက်သွားလာမျိုးလဲကြုံရတတ်တာပေါ့နော်လို့ပြောပါမှာ။အဲ့တော့တကယ်အောင်မြင်မှုစစ်တော်မဟုတ်ပေါ့
အမြင်ဘူးပေါ့ဇောဝင်းတို့ဟာဂီတမျိုးဆက်တဲ့လူငယ်တွေကိုချစ်ခင်တယ်လို့သူရဲ့သချင်တွေကိုပြန်လည်တည်ဆူကြတဲ့အပေါ်မှာလဲဝမ်းမြောက်ဝမ်းသာဖြစ်မိရဲ့လို့ဖွင့်ရထားပါတယ်ကျေတယ်ကိုကိုရဲကိုသိရသူဘာသူဘယ်လိုပဲဆိုနေတယ်သူအဝိရှောင်းနေတယ်ဆိုနေတယ်ရေချောင်းကနေပေါ်နေတယ်ဟိုကိုသိရသူများနောက်တစ်မျိုးနဲ့ကြားရင်စိတ်ထဲမှာဟိုကျေတယ်ဘယ်လိုပဲဆိုအဲ့တော့ဒီလိုဘယ်ကသေးချကောင်းမွန်သေးရနေတိပြတော့ဘာပဲပြောစရာလိုမလဲကွယ်လွန်သွားခဲ့ပြီဖြစ်တဲ့ EDS Music Band မှာတေးတေးဆိုရီမွန်ကသူလေးစားအားကြားတဲ့အဆိုတော်ဟာဇောဝင်းထပ်ပါလို့ဖွင့်ရခဲ့ပူပါတယ်လေးနှစ်သားတော့နဲ့အဲ့လိုမြင့်ထွက်ရဲ့ဟိုငါကလေးများတို့ရဲ့နက်ခင်မုန်းနေတိုင်းကအဲ့ဒီချင်းလေးဟိုလောကဟင်းလေးမြေအကောင်လေးကိုကျွန်တော်ကလေးတန်လေးနဲ့ဆူတာတော့အမေကတိတ်လေးနဲ့ဖန်တာရှိရအခုချိန်ဒီရှိသေးရအဲ့ဒါလေးတော့ဆိုဥညတ်တို့ဖန်ငယ်တဲ့ကဇောဝင်းတို့ဟာဇနီးတော်မေခိုင်အောင်နဲ့မင်္ဂလာတတန်း38နှစ်အတွင်းသမီးဝင်းထွတ်တာနဲ့တာဝင်းထွတ်တော်ရာဤတို့တို့ထွန်ကားခဲ့ပါတယ်
ကျွန်တော်ကနားလည်မှုအပြည့်ရှိတဲ့သူ့ရဲ့ဘဝလက်တွဲပေါ်ပါမီဖြစ်ဖြစ်သူစနီးတဲ့အကြောင်းကိုMCနဲ့အင်တာဗျူတစ်ခုမှာအခုလိုဖွင့်ရခဲ့ပူပါတယ်ကျွန်တော်တို့ငယ်တယ်ကွာငယ်တဲ့ခါကျတော့သူကနည်းနည်းတော့ကြီးတဲ့ခါကျတော့မိမဆိုတော့ကျွန်တော်မိခင်စိတ်ရှိတယ်အခုလည်းကြီးတဲ့ခါကျတော့ကိုယ်ရဲ့ငယ်တဲ့လူဆိုတော့ပို့ပြီးတော့သူကရှော့တာမျိုးနောက်ပို့နားလဲတာမျိုးပေါ့ရှော့တာ
Hello, Nala. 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 So went to your guitar and we will tap you to Itua. Select can you get up the party? Suro Ituha, Lashi at Timaro, Nangano at Tinu Piasimu, Poma Naya Naka Tipi, at Tinta Kenny Abari.